မြစီမပရိသတ်များအားလုံးပဲမင်္ဂလာပါရှင်မင်္ဂလာပါခင်ဗျာဒါမြစီမဘရိုင်းတိုင်းမြစီမပင်မတင်ဆက်အစီအစဉ်ကနှုတ်ခွန်းဆက်သလိုက်ပါတယ်ဒီအစီအစဉ်ကိုကျွန်မမူနေတူကျွန်တော်ဆိုင်းခန့်တို့ကပူးတွဲတင်ဆက်ပေးမှာဖြစ်ပါတယ်ဒီကနေ့အစီအစဉ်မှာပြည်တွင်းသတင်းတွေပြင်စီးပွားရေးသတင်းတွေကိုနိုင်ယူဝတ်တီတီစုစည်းတင်ဆက်သွားဖို့ရှိပါတယ်ထိတ်တန့်သတင်းတွေရဲ့ခေါင်းစဉ်ကိုကိုဆိုင်းခန့်ကအရင်ဆုံးပြပြပေးပါနော်ဒီနေ့မှာလည်းခါတိုင်းလိုပဲသတင်းတွေကိုတင်ပြသွားဖို့ရှိနေပါတယ်မှုရေတပေချင်းမျိုးတိမ့်နိုင်ပြီလို့အန်ယူဂျီကြေညာတဲ့သတင်းရက်ွက်ကြီးရွာလိုက်လုံကြုံရေးအဖွဲ့တွေဖွဲ့ဖို့စစ်ကောင်းဆောင်ပြောတဲ့တဲ့ရင်တပည့်ရင်းမျိုးသိမ့်တိုက်ပွဲမှာပါဝင်ဆင်နွှဲခဲ့တဲ့ဗိုလ်ကြားကြီးအဖွဲ့ကိုအရာတော်ဒေသခံတွေတပြေပန်းနဲ့ဂုဏ်ပြုတဲ့တဲ့ရင်ဘင်္ဂလားဒေ့ရှ်မှာမြည်ရည်ကြီးမှုကြာဆင်းသွားပေမဲ့လူ3သိန်းခန့်ကယ်ဆယ်ရေးစခန်းတွေမှာနေထိုင်နေရဆဲဆိုတဲ့တဲ့ရင်ဒီကနေ့ညနေ 9:00 အထိရရှိထားတဲ့ငွေလဲနှုန်းရွှေဈေး 73 စီဈေးနဲ့စောင်းစီဈေးတွေအပါအဝင်တခြားစိတ်ဝင်စားပွဲတဲ့ရင်တွေနဲ့ရေးကြီးတဲ့ရင်တွေကိုတင်ဆက်ပေးသွားမှာပါပထမဆုံးသတင်းကိုမူကတင်ဆက်ပေးပါနော်ရက်ခွက်ကျေးရွာအလိုက်လုံကြုံရင်အဖွဲရေဖွဲဖို့စစ်ကောင်းဆောင်ပြောလိုက်ပါတယ်ဒီသတင်းပြည်စုံကိုမြစိမဝိုင်းတော်သူမရွှေကြီးကတင်ဆက်ပေးသွားမှာပါလုံကြုံရေးပိုင်းဆိုင်ရာမှာနီလန်းမျိုးစုံနဲ့ထိခိုက်နေတာကြောင့်ဒေသအလိုက်ထိခိုက်မှုတွေကိုဖြစ်ပေါ်လာစေတဲ့အတွက်နေမြေလုံကြုံရင်နဲ့တည်ငြိမ်ရေးအတွက်ပြည်သူတွေအနေနဲ့ရက်ခွက်ကျေးရွာလမ်းလိုက်လုံကြုံရင်အဖွဲရေဖွဲပြီးအပြန်အလှန်စစ်ဆေးနေမှသာလုံကြုံအေးချမ်းလာမှာဖြစ်တယ်လို့စစ်ကောင်းဆောင်ကပြောပါရယ်။ဩဂတ်စ်လ25ရက်နေ့ကမန္တလေးတိုင်းဒေသကြီးစစ်ကောင်စီဆိုရဖွဲ့ဝင်တွေနဲ့တိုင်းစင်ဌာနဆိုင်ရာတာဝန်ရှိသူတွေနဲ့တွေ့ဆုံစင်မှာပြောကြားခဲ့တာဖြစ်ပါရယ်။ပြည်သူပါဝင်တဲ့ပြည်သူလုံကြုံရေးစနစ်နဲ့လွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲအောင်မြင်စွာကျင်းပနိုင်ရေးလုံကြုံရေးနဲ့ပတ်သက်ပြီးဒေသအလိုက်လူတဦးတယောက်ချင်းစီကနေလုံကြုံရေးအသိစိတ်ဓာတ်ရှိရှိနဲ့ဆောင်ရွက်ကြဖို့လိုတယ်လို့၎င်းကပြောပါရယ်။လက်တလုံးထွက်ပေါ်နေတဲ့သတင်းတွေအရအမျိုးသားတွေကိုရက်တိုစစ်တင်နှန်းတွေပေးကရက်ကွက်နဲ့ကြေးရွာတွေမှာလုံခြုံရေးတာဝန်တွေထမ်းဆောင်စေရမယ်ဆိုတဲ့သတင်းတွေထွက်ပေါ်လာနေတာဖြစ်ပါတယ်။စစ်ကောင်စီရဲ့နေဆက်ရေးရာဝန်ကြီးဒုဗိုလ်ချုပ်ကြီးထွန်းထွန်းအောင်နဲ့အဖွဲ့ဝင်73ဦးပါဝင်တဲ့ပြည်သူ့လုံခြုံရေးနဲ့အကြံဖတ်နှိမ့်နှင်းရေးအဖွဲ့ကိုစစ်ကောင်စီကဩဂတ်စ်လ16ရက်နေ့မှာဖွဲ့စည်းခဲ့ပါတယ်။မြန်မာနိုင်ငံတဝန်းမှာရှိတဲ့အသက်35နှစ်ကနေအသက်65နှစ်အထိအမျိုးသားတိုင်းရက်ကွက်နဲ့ကြေးရွာပြည်သူလုံခြုံရေးကြီးကြပ်ရေးအဖွဲ့တွေမှာမပြတ်မနေပါဝင်ရမှာဖြစ်ပြီးစစ်တင်နှန်းတွေကိုလည်းတက်ရောက်ရမယ်လို့စစ်ကောင်စီကအမိန့်ညွှန်ကြားချက်တည်းရထုတ်ပြန်လာကြောင်းလည်းသိရပါဗျ။စစ်ကောင်ဆောင်ကိုယ်တိုင်အလဲပိုင်းတိုင်းစစ်ဌာနချုပ်နဲ့တောင်ပိုင်းတိုင်းစစ်ဌာနချုပ်ကိုတွားရောက်ရတာဟာရက်ကွက်လုံခြုံရေးအဖွဲ့တွေအ мян ဖွဲ့စည်းနိုင်ဖို့တိုင်းမှုတွေကိုဖိအားလာပေးတာဖြစ်တယ်လို့လည်းအလဲပိုင်းတိုင်းစစ်ဌာနချုပ်နဲ့နှိစက်သူတွေကပြောပါဗျ။ရှမ်းပြည်နယ်မြောက်ပိုင်းလောင်ရှုံမြို့လိုမျိုးတိုက်ပွဲတွေဖြစ်ပွားလာပါကအသက်35နှစ်အထက်တက်ကြီးပိုင်းအမျိုးသားတွေပါဝင်နေပြည်သူ့လုံခြုံရေးအဖွဲ့တွေကအ धिक ခုခံစစ်ဖြစ်တိုက်ပွဲဝင်ရမယ်လို့စစ်ကောင်စီကညွှန်ကြားထားတယ်လို့သိရပါတယ်။တနိုင်ငံလုံးအတိုင်းအတာနဲ့ရက်ကွက်နဲ့ကျေးရွာအစဉ်ပြည်သူ့လုံခြုံရေးအဖွဲ့တွေကိုနှစ်လအတွင်းအပြီးဖွဲ့စည်းပြီးလက်နက်ပစ်ခတ်မှုတင်းနှံတွေကိုလည်းစစ်ကောင်စီကအ мян ပို့ချပေးသွားမယ်လို့သိရပါတယ်။စစ်ကောင်စီကဖွဲ့စည်းလိုက်တဲ့ပြည်သူ့လုံခြုံရေးနဲ့အကြမ်းဖက်နှိမ်နှင်းရေးဗဟိုကြီးကြပ်မှုအဖွဲ့ကပြည်내တိုင်းခရိုင်မြို့နယ်နဲ့ရက်ကွက်ကျေးရွာအစဉ်လုံခြုံရေးကြီးကြပ်ကုတ်ကဲမှုအဖွဲ့တွေဖွဲ့စည်းခြင်းလက်နက်များတပ်ဆင်ခြင်းများလှုပ်ဆောင်ရမယ်အပြင်တိုက်ပွဲတွေနဲ့ကိုက်ညီတဲ့လက်နက်နဲ့စစ်ပစ္စည်းတွေတပ်ဆင်ပေးခြင်းရိတ်ခါနဲ့ထောက်ပို့လုပ်ငန်းတွေလှုပ်ဆောင်ခြင်းစစ်စင်ရေးနှီးပြူဟာတွေလေ့ကျင့်ခြင်းတွေကိုဆောင်ရွက်ရမှာဖြစ်တယ်လို့သိရပါတယ်မန္တလေးတိုင်းပြုံးလွင်ခရိုင်တွင်းမှာရှိတဲ့တပိတ်ချင်းမြို့ကိုတိုက်ခိုက်သိမ်းပိုက်နိုင်ပြီဖြစ်ပြီးလက်နက်ခဲယံအများအပြားသိမ်းဆီးနိုင်ခဲ့ကြောင်းအမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနအမှတ်၁စစ်ဒေသကဒီကနေ့ဩဂတ်စ်လ26ရက်မနက်မှာထုတ်ပြန်ကြေညာပါတယ်။တပိတ်ချင်းမြို့ကိုဩဂတ်စ်လ18ရက်နေ့ကစတင်တိုက်ခိုက်ခဲ့တာဖြစ်ပြီးဩဂတ်စ်လ25ရက်နေ့မနက်ပိုင်းမှာတမျိုးလုံးကိုအပြီးသတ်သိမ်းပိုက်နိုင်ခဲ့တာဖြစ်ကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စစ်ကောင်စီတပ်ဖွဲ့ဘက်ကဒုဗိုလ်မှူးကြီးစိုးမင်းသူကိုဖမ်းဆီးရမိပြီးလက်နက်မျိုးစုံ68လက်ကြည်မျိုးစုံ 18,669 တောင်းဘုံးသီး42လုံး RPG ဒုံးသီး36လုံးဂျမ်းပါ3လုံးနဲ့တခြားစစ်ပစ္စည်းတချို့ကိုသိမ်းဆီးရမိခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ပြည်သူ့ကာကွယ်ရေးဘော်4ဦးကြာဆုံးခဲ့ကြောင်းအတည်ပြုထားပြီးစစ်ကောင်စီတပ်ဖွဲ့ဘက်ကထိခိုက်သေးဆုံးမှုနဲ့ပတ်သက်လို့အသေးစိတ်ဖော်ပြထားတာမရှိသေးပါဘူး။တပိတ်ချင်းမြို့မှာစစ်ခြေကံလေးချင်ရေးတက်ရင်စခတနှစ်အပါဝင်စစ်ကောင်စီတက်ရင်3ခုရဲပြူစောထီပူပေါင်းအင်အား130ခန့်ရှိတဲ့စခန်းတွေကိုပြုံးလွင်ခရိုင်ကုတ်ကဲယုံကုတ်ကဲမှုနဲ့ပြည်သူ့ကာကွယ်ရေးပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်လိုက်တာလို့သိရပါဗျ
တိုက်ပွဲတွေဖြစ်ပွားနေချိန်တွင်စစ်ကောင်စီဘက်ကနေဂျက်တိုက်လေယာဉ်နဲ့ဘုံးဒီ80ကျော်ဝိုင်တွဲနဲ့ဘုံးဒီ150ကျော်ကျဲချတိုက်ခိုက်ပြီး MI-35 နှစ်စီးနဲ့လေကြောင်းကနေတိုက်ခိုက်ခဲ့တယ်လို့အမတ်တစ်စစ်ရေးသားကသတင်းထုတ်ပြန်ထားပါတယ်။မန္တလေးတိုင်းမှာစင်ကူးမိုးကုန်းနဲ့တကောင်းမြို့တွေကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းယူထားပါတယ်။စင်ကူးမြို့ကိုမန္တလေးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ MDY PDF ကဇူလိုင်လ20ရက်နေ့မှာသိမ်းပိုက်နိုင်ခဲ့ပြီးမန္တလေးတိုင်းမှာတော်လိုင်းအင်အားစုတွေပထမဆုံးသိမ်းယူနိုင်ခဲ့တဲ့မြို့ဖြစ်ပါတယ်။အဲဒီနောက်မိုးကုတ်မြို့ကိုတောင်မြို့သားလွတ်မြောက်ရေးတပ်မတော် TLLA နဲ့မဟာမိတ်တပ်ဖွဲ့တွေကဇူလိုင်လ24ရက်နေ့မှာသိမ်းပိုက်ခဲ့ပါတယ်။တပေချင်းမြို့နယ်အတွင်းမှာရှိတဲ့တကောင်းမြို့ကိုလည်းဩဂတ်စ်လ12ရက်နေ့မှာအမတ်တစ်စစ်ရဲသားလက်အောက်ကနေကာကွယ်တပ်တွေကသိမ်းယူနိုင်ခဲ့ပါတယ်။မန္တလေးတိုင်းအတွင်းလက်ရှိမှာမတရားမျိုးကစစ်ကောင်စီစခန်းတွေနဲ့မန္တလေးတိုင်းနဲ့ထိစပ်နေတဲ့ထိခိုက်မြို့တွေကိုလည်းပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်နေကြပါတယ်ခင်ဗျာ။စခန်းတိုင်းကတားခရိုင်အင်းတော်မြို့ကရဲစခန်းကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းယူလိုက်ပြီးနေမြေရှင်ရေးဆက်လက်လှုပ်ဆောင်နေပြီးစစ်ကောင်စီကလေကြောင်းကနေဘုံကျဲတိုက်ခိုက်နေတယ်လို့မြေပြင်စစ်ရေးသတင်းရင်းမြစ်တွေကနေသိရပါတယ်။အင်းတော်မြို့မှာရဲစခန်းကိုဩဂုတ်လ24ရက်နေ့ညနေမှာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမြို့အဝယ်မှာရှိတဲ့ဗျူဟာကုန်းပေါ်ကိုတွားရောက်ပူးပေါင်းကြတယ်လို့သိတင်းရရှိပါတယ်။ရဲစခန်းသိမ်းတိုက်ပွဲအတွင်းမှာအချုပ်သားအချို့ကိုကယ်ထုတ်နိုင်ခဲ့တယ်လို့သိရပါတယ်။ကယ်ထုတ်နိုင်ခဲ့တဲ့အချုပ်သားအရေးအတွက်နဲ့အသေးစိတ်အခြေအနေကိုတော့မသိရှိရသေးပါဘူး။အင်းတော်မြို့မှာစစ်ကောင်စီချိန်မြန်တက်ရင်89လက်အောက်ခံတပ်တွေတက်ဆွဲထားတဲ့ဗျူဟာကုန်းမှာအင်အား300ခန့်နဲ့ဂျပန်လှိုင်ကူမှာလည်းစစ်ကောင်စီနဲ့ရှမ်းနီတပ်ဖွဲ့ဝင်အချို့ရှိနေတယ်လို့သိရရှိပါတယ်။အင်းတော်မြို့သိမ်းတိုက်ပွဲကိုဩဂုတ်လ16ရက်နေ့ကစတင်ခဲ့ပြီးတော့နဘာကျေးရွာမှာရှိတဲ့နဘာလန်းဆောင်စစ်ကောင်စီတပ်စခန်းကိုအဲ့ဒီနေ့မှာပဲသိမ်းယူနိုင်ခဲ့ကြောင်းဩဂုတ်လ18ရက်နေ့မှာနဘာကျေးရွာတွင်ဖုန်ကြီးကျောင်းမှာတက်ဆွဲထားတဲ့စစ်ကောင်စီစခန်းကိုထပ်မံသိမ်းပိုက်ရရှိခဲ့တယ်လို့ပြည်သူ့ကာကွယ်ရေးဘော်အချို့ကပြောပါတယ်။စစ်ကောင်စီတက်ဆွဲထားတဲ့နှစ်နေရာကိုပြည်သူ့ကာကွယ်ပူးပေါင်းတပ်ဖွဲ့ PDF တွေကဆက်လက်တိုက်ခိုက်နေပြီးစစ်ကောင်စီကလေကြောင်းကနေဘုံကျဲတိုက်ခိုက်နေတယ်လို့သိရရှိပါတယ်။အင်းတော်မျိုးပေါ်မှာကဒေတာကန်တွေကမရှိတော့ဘူးလေကြောင်းကတော့စတိုက်တိုက်နေတယ်လို့မြေပြင်သတင်းရင်းမြစ်တအူးကပြောပါတယ်စစ်ကောင်စီဟာ Jet Fighter နဲ့ရော Wine Troll လေယာဉ်နဲ့ပါပုံကျဲတိုက်ခိုက်နေတယ်လို့ဆိုပါတယ်လေကြောင်းတိုက်ခိုက်မှုကြောင့်ထိခိုက်ပျက်စီးမှုတွေကိုတော့လက်တလုံးမှာမသိရှိရသေးပါဘူးအင်းတော်မျိုးနဲ့ပြည်သူ့ကာကွယ်အဖွဲ့ကိုဆက်သွယ်မေးမြန်းရမှာမကြမီသတင်းထုတ်ပြန်မယ်လို့မျိုးစီမာကိုပြောကြားထားပါတယ်ရှင်ထိုင်းနိုင်ငံဖူးခတ်မှာမြေပြိုကျမှုကြောင့်မြန်မာအလုံသမားအပါအဝင်တေဆုံးသူ10ဦးကျော်ထိရှိလာပါတယ်။မြစီမဝိုင်းတော်သူမတ်ရွှေကြီးကသတင်းပြည်ဆောင်ကိုဆက်လက်တင်ဆက်ပေးမှာပါ။ထိုင်းနိုင်ငံတောင်ပိုင်းရှိဖူးခတ်မြို့မှာမိုးသည်ထန်စွာရွာသွန်းမှုကြောင့်မြေပြိုမှုဖြစ်ပေါ်ခဲ့ပြီးမြန်မာရွှေပြောင်းအလုံသမား9ဦးအပါအဝင်တေဆုံးသူ13ဦးထိရှိလာတယ်လို့ထိုင်းသတင်းဌာနရဲ့ဖော်ပြချက်အရသိရပါတယ်။ဩဂတ်လ22ရက်ညကစပြီးမိုးသည်ထန်စွာရွာသွန်းခဲ့ရာဩဂတ်လ23ရက်အထိစစပောင်းမိုးရေချိန်မီလီမီတာ200ခန့်ရှစ်လက်မခန့်အထိရွာသွန်းခဲ့တဲ့အတွက်နေအိမ်တွေပြိုကျကတေဆုံးသူတွေနဲ့ထိခိုက်ဒဏ်ရာရရှိသူတွေများခဲ့တယ်လို့သိရပါဗျ။ကယ်ဆယ်ရေးအဖွဲ့တွေကအပြည့်အစည်းပုံတွေကြောင့်ပျောက်ဆုံးနေသူတွေကိုနှစ်ရက်ကြာရှာဖွေခဲ့ရကနေဩဂတ်လ24ရက်မွန်းလယ်ပိုင်းမှာအားလုံးကိုရှာဖွေတွေ့ရှိခဲ့ပြီးရှာဖွေရေးလုပ်ငန်းတွေအဆုံးသတ်ခဲ့ကြောင်းဖူးကတ်ခရိုင်ဝန်ကကြေညာပါဗျ။မြေပြိုမှုမှာတေဆုံးသူပေါင်း13ဦးရှိကြောင်းမြန်မာအလုသမား9ဦး၊အမျိုးသား4ဦး၊အမျိုးသမီး5ဦး၊ရုရှားနိုင်ငံသားဇနီးမောင်နှံ2ဦးနဲ့ထိုင်းနိုင်ငံသား2ဦးတို့ပါဝင်တယ်လို့ဆိုပါရတယ်။တည်ဆုံသူမြန်မာအလုသမားတွေမှာမြန်မာနိုင်ငံတဝယ်ဒေသခံတွေဖြစ်တယ်လို့ဒေသတွင်းသတင်းတွေကသိရပါရတယ်။အဆိုပါရက်ကွက်မှာတောင်ချီနဲ့တောင်ဆောင်းမှာရှိပြီးအခင်းမဖြစ်ခင်ညကမိုးသည်ထန်စွာရွာသွန်းလာကြောင်းမနေ့9နာရီလူတွေအိမ်မောကြချိန်မှာတောင်ကျရေနဲ့အတူမြေပြိုကျလာခဲ့တာပါ။အခုလိုမြေပြိုကျခဲ့တဲ့အတွက်လူနေအိမ်အလုံး90ကျော်အိမ်ငှားအခန်းတွေနဲ့ဇိမ်ခံဗီလာ၄ခုပျက်စီးသွားခဲ့ကအိမ်နောင်စု250ကျော်ထိခိုက်စေခဲ့တယ်လို့ဆိုပါရယ်ကုနီကယ်ဆယ်ရေးနဲ့ပြန်လည်ထူထောင်ရေးတွေလှုပ်ဆောင်ဖို့မြေပြိုမှုဖြစ်တဲ့နေရာနားမှာစခန်းတစ်ခုဖွင့်ထားပြီးလူမှုကူညီရေးအဖွဲ့တွေအများအပြားကဘေးသင့်တဲ့သူတွေကိုရှာဖွေတာနဲ့အသက်ရှင်ကျန်သူတွေကိုရွှေ့ပြောင်းပေးတာတွေလှုပ်ဆောင်နေတယ်လို့သတင်းတွေကဖော်ပြပါရယ်ဩဂတ်လ24ရက်ကထိုင်းပြည်ရဲ့တူဝင်ကြီးနဲ့အဖွဲ့ဟာ၎င်းမြေပြိုတဲ့နေရာကိုလာရောက်ကြည့်ရှုခဲ့ပြီးတဘာဝဘေးကြောင့်ဒုက္ခရောက်သူတွေကိုအားပေးခဲ့တယ်လို့ဆိုပါရယ်။ဒါအပြင်တည်ဆုံခဲ့တဲ့နိုင်ငံခြားသားတွေနဲ့ပတ်သက်ပြီးတာဝန်ရှိသူတွေကရုရှားကောင်စစ်ဝင်ရုံးနဲ့မြန်မာတန်ရုံးတို့ကိုဆက်သွယ်ထားပြီး
ထိုင်းတာဝန်ရှိသူတွေအနေနဲ့တည်ဆုံသူတွေနဲ့ထိခိုက်သူတွေရဲ့မိသားစုတွေကိုရောကျင်းငွေပေးသွားဖို့လှုံ့ဆော်သွားမယ်လို့ထိုင်းသတင်းဌာနတွေမှာဖော်ပြထားပါတယ်။ရေကြီးမြေပြိုမှုကြောင့်ရှုံးနုံတွေနစ်ခဲ့တဲ့အိမ်တွေကိုပြန်လည်ထူထောင်ရေးအကူအညီတွေပေးဖို့ထိုင်းရေတပ်ဝန်ထမ်းတွေကိုဆေးလွှတ်ပြီးလှုံ့ဆော်ခဲ့တယ်လို့လည်းသိရပါတယ်။လူငယ်ရေးပြပသွားရမှုကိုစစ်ကောင်စီကနှင်းမျိုးစုံနဲ့ပိတ်ပင်မှုလှုပ်လာတဲ့တရင်ကိုလည်းမရွှေကြီးကပဲဆက်လက်တင်ဆက်ပေးသွားမှာပါ။နိုင်ငံကူးလက်မှတ်အလဲပတ် PV နဲ့ပြပနိုင်ငံတွေကိုသွားရောက်အလုပ်လုပ်ကိုင်းတာတွေကိုရန်ကုန်လေစိတ်မှာပြင်းပြင်းထန်ထန်စစ်ဆေးနေပြီးလေစိတ်ကနေပြန်လွှတ်တာတွေများလာတယ်လို့သိရပါဗျ။ပြည်သူစစ်မှုထမ်းဥပဒေအတည်ပြုပြဋ္ဌာန်းပြီးနောက်လူငယ်ရေးပြပထွက်ခွာခွင့်ကိုစစ်ကောင်စီကနှင်းမျိုးစုံနဲ့တင်းကျပ်နေသလိုပြပရောက်နေပြီးသားလူငယ်တွေကိုလည်းတင်းတင်းကြပ်ကြပ်စီစဉ်နေပါဗျ။မြမစစ်ကောင်စီက PV လို့ခေါ်တဲ့အလဲပတ်နိုင်ငံကူးလက်မှတ်နဲ့ပြပကိုထွက်ခွာမဲ့လူငယ်တွေအမျိုးသမီးတွေကိုပိတ်ပင်တင်းကျပ်တာတွေပြင်မလာရင်မိသားစုကတာဝန်ယူရတာတွေကိုလှုပ်ခိုင်းနေတယ်လို့သိရပါဗျ။အကြံဖတ်စစ်ကောင်စီကဖေဖော်ဝါရီလ10ရက်နေ့မှာပြည်သူစစ်မှုထမ်းဥပဒေကိုအသက်သွင်းကြောင်းကြေညာပြီးနောက်အသက်23နှစ်ကနေ32နှစ်အတွင်းအလုပ်အကိုင်းနိုင်ငံကူးလက်မှတ် PJ နဲ့ပြပနိုင်ငံတွေကိုသွားရောက်အလုပ်လုပ်ကိုင်းခွင့်မပြုဘဲပိတ်ပင်လိုက်တာကြောင့်လူငယ်လူရွယ်တွေဟာပြပနိုင်ငံတွေကိုနီလန်အမျိုးမျိုးနဲ့ထွက်ခွာနေကြတဲ့အပေါ်အခုလိုကန့်တန့်နေတာလည်းဖြစ်ပါတယ်။ပြည်သူစစ်မှုထမ်းဥပဒေအတည်ပြုပြဋ္ဌာန်းတာ6လကြာပြီးနောက်စစ်မှုထမ်းအပတ်စဉ်1ကနေအပတ်စဉ်4အထိခေါ်ယူထားပြီးပြည်တွင်းမှာရက်ကွက်ကြေးရွာတွေအလိုက်အသက်18နှစ်ကနေ35နှစ်အတွင်းလူငယ်တွေကိုစစ်ကောင်စီကအတင်းအကျပ်စည်ရင်ကောက်ခံတာတွေလှုံ့ဆော်နေပါတယ်။လူငယ်လူရွယ်တွေဟာစစ်ကောင်စီလက်အောက်မှာစစ်မှုမထမ်းလိုတာကြောင့်အိမ်နီးချင်းပြပနိုင်ငံတွေစီတိန်ရှောင်တာပြပကိုအလုတ်သွားလုတ်တာတွေနဲ့ပြည်သူကာကွယ်ရေးတပ်တွေစီဝင်ရောက်တာစတဲ့နီလန်ပေါင်းစုံနဲ့ကြိုးပမ်းလာကြပါတယ်အသက်35နှစ်ကြာရှိအမျိုးသားတွေကိုစစ်ကောင်စီဘက်ကပြပထွက်အလုတ်လုတ်ခွင့်ကန့်သက်ထားတဲ့အပြင်ပြည်တွင်းမှာရှိတဲ့လူငယ်တွေကလည်းအလဲပတ်ပညာရေးစတဲ့ဗီဇာတွေနဲ့ပြပထွက်ခွာမှုတွေများလာတာကြောင့်ပြပကိုအလဲဗီဇာနဲ့ထွက်ခွာသူတွေကိုစစ်ကောင်စီကတင်းတင်းကြပ်ကြပ်စစ်ဆေးလာတာပါ။ဒါအပြင်ပြပလုတ်ကိုင်းအေဂျင်စီတွေအနေနဲ့အလုတ်သမားစီလွတ်ထားပြီးအလုတ်သမားတွေရဲ့ကိုယ်ရေးအချက်အလက်သာမကမြန်မာနိုင်ငံကိုဝင်ငွေ25ရာခိုင်နှုန်းပြန်လည်လွှဲပို့စေရတဲ့အတွက်အထူးကြက်မှတ်ဆောင်ရွက်နေသလိုပြည်တွင်းအလုတ်သမားတွေကိုပြပကိုထွက်ခွာမှုကိုတားဆီးမှုတွေပြုလုပ်လိုတာကြောင့်ပြပကိုအလုတ်သမားစီလွတ်နေတဲ့အေဂျင်စီတွေကိုနီးမျိုးစုံနဲ့ဖိအားပေးဆောင်ရွက်တာတွေလည်းရှိလာနေပါဗျ။ပြပောက်ကိုတွားရောက်အလုပ်လုပ်မဲ့အလုပ်သမားတွေဟာပြပောက်မထွက်ခွာမီစာချုပ်ချုပ်ဆိုရမှာ25ရာခိုင်နှုန်းကိုမိသားစုထံစစ်ကောင်စီကတတ်မှတ်ထားတဲ့ဘဏ်တွေကနေတဆင့်မဖြစ်မနေပြန်လည်လွှဲပို့ဖို့နဲ့အခွန်2ရာခိုင်နှုန်းပေးဆောင်ရမယ့်စာချုပ်ကိုမဖြစ်မနေချုပ်ဆိုလက်မှတ်ရေးထိုးဖို့ပြပောက်လုတ်သားပို့အေဂျင်စီတွေကိုစစ်ကောင်စီကဖိအားပေးပြောဆိုထားပါဗျ။2021ခုနှစ်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းပြည်တွင်းမှာစစ်ရှောင်ဥယျာဉ်မြင့်တက်လာသလိုနိုင်ငံရေးမငြိမ်သက်မှုတွေကြောင့်ပြည်ပထွက်ခွာသူပုံမတိုးလာခဲ့ပြီးစစ်မှုထမ်းဥပဒေအသက်သွင်းလိုက်တဲ့2024ခုနှစ်ဖေဖော်ဝါရီလနောက်ပိုင်းမှာပြည်ပနိုင်ငံတွေစီနီလန်မျိုးစုံနဲ့ထွက်ခွာသူတွေစံချိန်တင်မြန်မာလာနေတာလည်းဖြစ်ပါတယ်မြန်မာပြည်အလဲပိုင်းစကိုင်းတိုင်းတပည့်ရင်မျိုးသိန်းတိုက်ပွဲမှာပူပေါင်းပါဝင်တိုက်ပွဲဝင်ခဲ့တဲ့တပည့်ရင်ဗိုလ်ကြားကြီးအဖွဲ့ကိုအရာတော်ဒေသခံတွေကဩဂတ်စ်လ25ရက်နေ့မှာတပြေပန်းနဲ့ဂုံပြူခဲ့ကြတယ်လို့ဗိုလ်ကြားကြီးကမျက်စိမှာပြောပါရယ်အရာတော်ဒေသခံတွေခေါ်ယူဂုံပြူခဲ့တဲ့အဲ့ဒီအခမ်းအနားမှာစကန်းသိန်းတိုက်ပွဲတွေနဲ့ပတ်သက်ပြီးစကားပြောတာကြာဆုံးရဲဘော်တွေကိုငြိမ်သက်အလေးပြုတာတွေလုပ်ခဲ့တယ်လို့ဗိုလ်ကြားကြီးကပြောပါရယ်စကိုင်းတိုင်းရွှေဘော်ခရိုင်ဒီပင်းမျိုးဘော်ကစစ်ကောင်စီစခန်းတွေကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကဩဂတ်စ်လ15ရက်နေ့ကစပြီး3ရက်ဆက်တိုက်ခိုက်ပြီးတဲ့နောက်ဩဂတ်စ်လ18ရက်နေ့မနက်မှာတမျိုးလုံးကိုသိမ်းပိုင်နိုင်ခဲ့ပါတယ်။ဒါပေမဲ့စစ်ကောင်စီတပ်ကလေကြောင်းကနေအပြင်းထန်တိုက်ခိုက်ပြီးအင်အားအများအပြားပြန်လည်ဖြည့်တင်းခဲ့တာကြောင့်ကာကွယ်ရေးတပ်ဖွဲ့တွေပြန်လည်ဆုတ်ခွာခဲ့ရပြီးတဲ့နောက်စစ်ကောင်စီကမြို့ကိုပြန်လည်ထိန်းချုပ်ထားတာပါ။ဒီလိုပြန်လဲထိန်းချုပ်ပြီးတဲ့နောက်မြို့နီးဝန်းကျင်ကရွာတွေကိုစစ်ကြောင်းထိုးမီးရှို့တာတွေလုပ်နေတယ်လို့ဒေသခံတွေကပြောပါတယ်ခင်ဗျာ စကိုင်းတိုင်းခေဥ်မြို့နယ်မုံလှကျွာကိုစစ်ကောင်စီတပ်ကတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲလေကြောင်းကနေပုံကျဲတိုက်ခိုက်ခဲ့ရမှာအရသာ2ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ People Defense Comrade အဖွဲ့စီကနေသိရပါဗျ။
အဂုလ25ရက်နေ့ည7နာရီဝန်းကျင်မှာ Jet Fighter နဲ့ပေါင်300ဖုံးသီးနှလုံးကျဲချတိုက်ခိုက်သွားတာဖြစ်တယ်လို့ People Defense Comrade အဖွဲ့တာဝန်ခံကိုထုခန့်စောကပြောပါရယ်။ဘာတိုက်ပွဲမှလည်းဖြစ်တာမျိုးမရှိဘူးစစ်ကြောင်းထိုးနေတာလည်းမရှိဘူးပြည်သူနှစ်ဦးထိခိုက်ဒဏ်ရာရတယ်။တေဆုံးမှုမရှိဘူးပျက်စီးမှုအခြေအနေကတော့စီစစ်နေဆဲဖြစ်တယ်လို့သူကပြောပါရယ်။တပည့်ရင်မှာစစ်ကောင်စီတပ်နဲ့ဒေသကာကွယ်တပ်ဖွဲ့တွေဖြစ်ပွားခဲ့တဲ့တိုက်ပွဲကြောင့်မြို့ပေါ်မှာနေထိုင်သူတွေဟာခင်ဦးနေနဲ့ဆိုင်ပြေမြို့တွေကိုတန်းရှာမှုတွေရှိရမှာစစ်ကောင်စီတပ်ကပြည်သူတွေကိုဦးတည်တဲ့တိုက်ခိုက်မှုဖြစ်တယ်လို့ကိုထုခန့်စောကဆိုပါတယ်ပြည်သူ့ကာကွယ်တပ်ဖွဲ့တွေကဩဂုတ်လ18ရက်နေ့မှာတပည့်ရင်မြို့ကိုတိုက်ခိုက်သိမ်းပိုက်တဲ့ဖြစ်စဉ်ဖြစ်ပွားပြီးတဲ့နောက်တပည့်ရင်မြို့နယ်ငဃရင်ကျေးရွာရေဦးမြို့နယ်တင်းတင်ရံကျေးရွာနဲ့ခင်ဦးမြို့နယ်မုံလှကျေးရွာတို့ကိုစစ်ကောင်စီတပ်ကလေကြောင်းကနေတိုက်ခိုက်မှုတွေပြုလုပ်ခဲ့တယ်လို့ဒေသခံတွေစီကနေသိရပါတယ်။ခင်ဦးမြို့နယ်အနောက်မြောက်ချမ်းမတရှိတဲ့မုံလှကျေးရွာဟာရန်ကုန်ကက်သလစ်ခရစ်ယာန်ဂိုင်းကျောကာဒီနယ်ချားလ်စ်မောင်ဘိုးရဲ့မွေးရစာတီကျေးရွာဖြစ်ပြီးတော့အင်ဂျီ900ကျော်ရှိတဲ့ကျေးရွာကြီးဖြစ်ပါတယ်မုံလှကျေးရွာကိုစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှု3ကြိမ်စစ်ကြောင်းနဲ့ဝင်ရောက်မိရှုဖျက်ဆီးမှု2ကြိမ်ပြုလုပ်ခဲ့တာကြောင့်အင်ဂျီအနေငယ်သာကျန်တော့တယ်လို့သိရပါတယ်ရှင်အချင်းနောက်တွေအတွင်းမှာရှိတဲ့နိုင်ငံရေးအချင်းသားတွေကိုထောင်အနာပိုင်တွေကနှိပ်စက်ညှဉ်းပန်းတာကျမ်းမာရေးဆောင်ရှောက်မှုမရရှိတာတွေဖြစ်ပေါ်နေပြီးအသက်အန္တရာယ်ဆိုးရင်ရတဲ့အခြေအနေကိုရောက်ရှိနေတယ်လို့နိုင်ငံရေးအချင်းသားများအရေးလှုပ်ရှားနေတဲ့အဖွဲ့6ဖွဲ့ကဩဂတ်လ23ရက်နေ့ရက်စွဲနဲ့ထုတ်ပြန်ပါတယ်ပဲခူးတိုင်းတိုင်ဦးအချင်းထောင်မှာဩဂတ်လ19ရက်နေ့ကအမျိုးသမီးနိုင်ငံရေးအချင်းသားတွေရေချိုးချိန်မှာရေချိုးတဲ့နေရာကိုအမျိုးသားထောင်ဝင်နှင်းနေမကြာခဏဝင်ထွက်နေတဲ့ပေါ်အဆောင်မူးထံတိုင်ကြားရာကနေစကားများပြီးလေးကွာနဲ့ပြစ်ခတ်ခံရတာကြောင့်ရှစ်ဦးဒဏ်ရာအပြင်းထန်ရရှိခဲ့တယ်လို့ဆိုပါတယ်အဲဒီနောက်ဩဂတ်လ20ရက်ညအချိန်မှာအမျိုးသားထောင်ဝင်နှင်းနေပါဝင်တဲ့အာဏာပိုင်တွေဟာတိုင်ဦးထောင်မှာရှိတဲ့အမျိုးသမီးအဆောင်ကိုတနက်ရာဘာဒုတ်ကျင်းဆက်စတဲ့လက်နက်အပြည့်အစုံနဲ့ဝင်ရောက်သွားခဲ့တယ်လို့သိရပါတယ်။ထောင်အနာပိုင်တွေကအမျိုးသားဝန်ထမ်းတွေကိုအုံပြုပြီးနိုင်ငံရေးအချင်းသားတွေကိုဖိနှိပ်မှုပြုလုပ်ရုံသာမကဘဲညီနက်ချင်းတွေမှာလက်နက်တွေနဲ့အမျိုးသမီးဆောင်တွေအတွင်းကိုဝင်ရောက်တာဟာနိုင်ငံရေးအချင်းသူတွေရဲ့လုံခြုံရေးနဲ့အသက်အန္တရာယ်တွေအတွက်များစွာစိုးရိမ်စရာဖြစ်နေတယ်လို့ထုတ်ပြန်ကြမှာဖော်ပြပါတယ်။အမျိုးသမီးနိုင်ငံရေးအချင်းသားတွေဟာအတုတချောင်းကိုကင်ဆောင်ခွင့်မရှိဘဲတန်တိုင်ကြားပိတ်မိသူတွေကိုအမျိုးသားဝန်ထမ်းတွေကနှိပ်စက်တာလေးကွာနဲ့ပြစ်ခတ်တာတွေကိုရှုတ်ချတယ်လို့ဆိုပါတယ်။အလားတူကြိုင်မျိုးထောင်ကအမျိုးသမီးနိုင်ငံရေးအကျဉ်းသား40ကိုဒါယူးထောင်ကိုပြောင်းရွှေ့မှုမှာလည်းမူရစေးဝါနဲ့တရားမဝင်ပစ္စည်းတွေတွေ့ရှိတယ်လို့ဆိုပြီးထောင်အနာပိုင်တွေကအမျိုးသမီးဆောင်ကိုတနက်ပစ်ဖောက်တာ၊ရိုက်နှက်တာ၊လေးကွာအုတ်ခဲတွေနဲ့ပစ်ခဲတာကြောင့်နိုင်ငံရေးအကျဉ်းသားတွေဒဏ်ရာရရှိခဲ့ပြီးစေးဝါကုသခွင့်မရရှိဘဲတိုက်ပိတ်ခံထားရကြောင်းသိရပါတယ်။နိုင်ငံရေးအကျဉ်းသားတွေပေါ်ပုံစံမျိုးစုံနဲ့ညှဉ်းပန်းနှိပ်စက်မှုကျူးလွန်နေသူတွေကိုစနစ်တကျမှတ်တမ်းတင်ဖော်ထုတ်ပြီးကျူးလွန်မှုအဆင့်အလိုက်အပြစ်ပေးအရေးယူနိုင်တဲ့အထိကြိုးပမ်းဆောင်ရွက်သွားမယ်လို့ဆိုပါတယ်။ညှဉ်းပန်းနှိပ်စက်ခံရတဲ့နိုင်ငံရေးအကျဉ်းသားတွေရဲ့ပေးဆက်မှုနဲ့ဆွလွတ်မှုတွေအတွက်တရားမျှတမှုရရှိဖို့အစွမ်းကုန်စ조사သွားမှာဖြစ်ကြောင်းကိုနိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်မှုအသင်း APP နိုင်ငံရေးအကျဉ်းသားဟောင်းများအဖွဲ့ FPPS မြန်မာနိုင်ငံလုံးဆိုင်ရာအကျဉ်းသားများကွန်ရက် PPNM နိုင်ငံရေးအကျဉ်းသူအဖွဲ့ WOPP ထောင်ဝင်စာပို့ချမယ်နဲ့ຫນွေဦးတမန်နိုင်ချင်းကူညီရေးအဖွဲ့တို့ကထုတ်ပြန်ကြေညာထားပါတယ်ခင်ဗျာအခုဆက်လက်ပြီးစီးပွားရေးသတင်းတပုတ်ကိုတင်ဆက်ပေးပါမယ်စစ်ကောင်စီလက်ထက်တယံစာတပစ္စည်းတွေထက်စိုက်ပျိုးမွေးမြူရေးထွက်ကုန်တွေကိုပုံမတင်ပို့ခဲ့တယ်လို့ဆိုတဲ့သတင်းကိုမြစီမဝိုင်းတော်သူမရွှေကြီးကဆက်လက်ပြပြပေးသွားမှာဖြစ်ပါတယ်ဆရာနာသိန်းကာလာအတွင်းတယံစာတပစ္စည်းတင်ပို့ခြင်းထက်စိုက်ပျိုးမွေးမြူရေးထွက်ကုန်တွေကိုပုံမတင်ပို့ခဲ့ကြောင်းစစ်ကောင်စီဥက္ကဋ္ဌမင်းအောင်နိုင်ကပြောကြားလာပါတယ်။ဩဂတ်လ25ရက်နေ့မန္တလေးမြို့မြို့တော်ခန်းမမှာကျင်းပခဲ့တဲ့ဒေသဆိုင်ရာဖွံ့ဖြိုးတိုးတက်ရေးဆိုင်ရာဆွေးနွေးပွဲမှာအခုလိုပြောကြားခဲ့တာလည်းဖြစ်ပါတယ်။မိမိတို့နိုင်ငံဟာခေတ်ဆက်ဆက်ပြည်ရင်းကုန်ထုတ်လုပ်မှုလုပ်ငန်းတွေအားနည်းခဲ့ပြီးပြည်ပပို့ကုန်နဲ့ပြည်ပသွင်းကုန်တွေမှာပြည်ပသွင်းကုန်တွေပုံမများပြားလာခဲ့ပြီးနိုင်ငံသားငွေလိုအပ်ချက်များဖြစ်ပေါ်ခဲ့တယ်လို့ဆိုပါတယ်။ဒါကြောင့်တယံဇာတပစ္စည်းတွေကိုတတ်နိုင်သမျှတင်ပို့ခြင်းမရှိခဲ့ပဲစိုက်ပျိုးမွေးမြူရေးလုပ်ငန်းတွေကထွက်ရှိတဲ့ထွက်ကုန်တွေကိုတောင်ပုံမတင်ပို့ခဲ့တယ်လို့ဆိုပါရယ်တိုင်းဒေသကြီးနဲ့ပြည်နယ်ဝန်ကြီးချုပ်တွေအနေနဲ့မိမိတို့ဒေသလိုက်ကုန်ထုတ်လုပ်မှုတွေတိုးတက်စေရေးနဲ့တိထက်စွမ်းအားအနည်းဆုံး200ရာခိုင်နှုန်းတိုးတက်အောင်ဆောင်ရွက်ကြဖို့စားသုံးစီနဲ့ပတ်သက်ရင်းလဲပြည်ပကနေနှစ်စဉ်တင်သွင်းနေရတာကြောင့်နိုင်ငံသားငွေတွေကိုသုံးစွဲနေရတယ်လို့ဆိုပါရယ်စီထွက်သီးနှံတွေကိုစီဖြစ်ထုတ်ယူသုံးဆွဲခြင်းထက်ပို့ကုန်တွေဖြစ်တင်ပို့ခြင်းဓာတ်ရိုက်စားကုန်တွေဖြစ်စားသုံးနေတာတွေကြောင့်
ဒေတာအတွင်းစီလိုအပ်ချက်တွေဖြစ်ပေါ်နေရတယ်လို့လဲဆိုပါတယ်။ပြည်တွင်းကထွက်ရှိတဲ့ပိုရှန်စီထွက်သီးနှံ၊နှံ၊နေကြာနဲ့မြေပဲတို့ကိုစားသုံးစီဖြစ်ကြိတ်ခွဲမယ်ဆိုရင်ပြည်တွင်းစားသုံးစီလုံလောက်မှုရှိတယ်လို့လဲစစ်ကောင်ဆောင်ကပြောပါတယ်။အလားတူစားသုံးစီဖူလုံရဲအတွက်စီထွက်သီးနှံတွေကိုမန္တလေး၊စကိုင်းနဲ့မကွေးတို့မှတီးထက်စိုက်ပျိုးသွားရန်လိုပြီးမိုးစဘာစိုက်ပျိုးနေချိန်မှာနေကြာစိုက်ပျိုးမယ်ဆိုပါကမြေရည်တင်စီမံကိန်းတွေနဲ့ရေရရှိအောင်စိုက်ပျိုးဖို့စစ်ကောင်စီကဆိုထားပါဗျ။မြန်မာနိုင်ငံဟာစစ်ကောင်စီလက်ထက်မှာအထက်အကွတ်မဲ့ရွှေနဲ့ဓာတ်တုတူဖော်မှုတွေတစ်ထုံလုံးမှုတွေများလာတာကြောင့်မြေရာနဲ့တစ်တော်ဆုံးရှုံးမှုပမာဏများလာပြီးပဝန်းကျင်ဆိုင်ရာနောက်ဆက်တွဲဆိုးကျိုးတွေရင်ဆိုင်နေရတယ်လို့ပြီးခဲ့တဲ့ဇွန်လ9ရက်နေ့မှာကြားရောက်တဲ့ကမ္ဘာပဝန်းကျင်ထိန်းသိမ်းရေးနေမှာပညာရှင်တွေကသတိပေးပြောကြားထားပါဗျ။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။ဘင်္ဂလားဒေ့ရှ်မှာမြေကြီးကြီးမှုကြာဆင်းသွားပေမဲ့လူ3သင်းခန့်ကယ်ဆယ်စခန်းမှာနေထိုင်နေရဆဲဆိုတဲ့သတင်းကိုအရင်ဆုံးတင်ဆက်ပေးခြင်းပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံမှာရက်တန်ကြာရေကြီးရေလျှံမှုတွေဖြစ်ပွားပြီးတဲ့နောက်မြေနေပိုင်းကမြေကြီးတွေပြန်ကျလာပေမဲ့လူ3သင်းလောက်ကယ်ဆယ်စခန်းတွေမှာရှိနေသေးပြီးအခုအညီတွေလိုအပ်နေတယ်လို့သဘာဝဘေးရန်ရဲ့ဆိုင်ရာအရာရှိတွေကဩဂတ်လ25ရက်နေ့မှာပြောပါတယ်။ဘင်္ဂလားဒေ့ရှ်မှာလူ18ဦးထက်မနည်းသေဆုံးခဲ့ရတဲ့ရေကြီးရေလျှံမှုတွေကကျောင်းသားတွေဥဆောင်တဲ့တော်လှန်ရေးအပြီးဒီလအစောပိုင်းမှာတာဝန်ယူခဲ့တဲ့အစိုးရတက်အတွက်ထပ်တိုးစိန်ခေါ်မှုတွေဖြစ်လာခဲ့ပါတယ်။ကြီးရေလေပူးပေါင်းတပ်ဖွဲ့တွေအပါအဝင်ကယ်ဆယ်ရေးအဖွဲ့တွေကနေရာရွှေ့ပြောင်းရမယ့်သူတွေကိုကူညီပေးနေတယ်လို့ပိုင်ဆိုင်မှုတွေအကုန်လုံးဆုံးရှုံးသွားသူတွေကိုလည်းအထောက်ပံ့တွေပေးရနေပါတယ်။ရေလည်းပြန်ကျနေပါပြီလို့တဘာဝဘေးရန်ရဲ့စီမံခန့်ခွဲရေးဝန်ကြီးဖာရုခ်အာဇန်က AFP ကိုပြောပါတယ်။လူပေါင်း 3,900 ကျော်ဟာကယ်ဆယ်စခန်းတွေမှာခိုးလုံနေကြရပြီးတော့ရေကြီးမှုကြောင့်လူပေါင်း 5.2 တန်းကျော်ထိခိုက်ခဲ့ရတယ်လို့ဝန်ကြီးဌာနကပြောပါတယ်။အခုကျွန်တော်တို့ရိတ်ခါတွေဖြန့်ဝေပေးဖို့အတွက်ရေကြီးတဲ့နေရာဒေသတွေမှာဆက်သွယ်ရေးလမ်းကြောင်းအဆင်ပြေအောင်ပြန်လုပ်ဆောင်နေပါတယ်။ကူးစက်ရောဂါတွေမပြန့်ပွားအောင်လည်းလုပ်နေပါတယ်လို့အာဇန်ကပြောပါတယ်။နိုဘယ်ငြိမ်းချမ်းရေးဆုရှင်မိုဟာမက်ယူနုစ်ဦးဆောင်တဲ့ဂျားဖြတ်အစိုးရအဖွဲ့ဟာနိုင်ငံအခြေအနေတွေကိုအသားကျဖို့ကြိုးစားနေစေဖြစ်ပြီးတာမန်ပြည်သူတွေကပဲကယ်ဆယ်ရေးလုပ်ငန်းတွေအတွက်ရန်ပုံငွေရှာဖွေနေကြရပါတယ်။မြို့တော်ဒါကာနဲ့စရကောင်းစစ်ကမ်းမြို့ကြားအဝေးပြေးလမ်းတွေနဲ့ရထားလမ်းတွေလည်းပျက်စီးခဲ့ပြီးဆူဆူရွရွရေကြီးနေတဲ့ခရိုင်ဒေသတွာလာဖို့ခက်ခဲနေကစီးပွားရေးလုပ်ငန်းတွေကိုအနှောက်အယှက်ဖြစ်စေပါတယ်။လူရေတန်း190ရှိတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံမှာမြစ်တွေရာနဲ့ချီဖြတ်တန်းစီးဆင်းနေပြီးပြီးခဲ့တဲ့ဆယ်စုနှစ်တွေအတွင်းကလည်းမကြာခဏရေကြီးမှုတွေကြုံတွေ့ခဲ့ရပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံရဲ့နေရာအတော်များများမှာဟိမဝနာမြစ်၊ဂင်းဂါမြစ်နဲ့မြမပုတ်တရမြစ်တို့ရဲ့မြို့ဝကျွန်းပေါ်ဒေသတွေရှိနေတာပါ။ကမ္ဘာရာသီဥတုအန်ဒီယန်ညွှန်းကိန်းအရဘင်္ဂလားဒေ့ရှ်ဟာတဘာဝဘေးအန္တရာယ်နဲ့ရာသီဥတုပြောင်းလဲမှုတန်ကိုအခမ်းအနားဆုံးနိုင်ငံတွေထဲမှာပါဝင်ပါတယ်။အိန္ဒိယနယ်စပ်မှာလည်းရေကြီးရေလျှံမှုတွေဖြစ်ခဲ့လို့ပျက်စီးမှုတွေဖြစ်ခဲ့ပြီးထရီပူရပြည်နယ်မှာတပတ်အတွင်းလူ24ဦးထက်မနည်းသေဆုံးခဲ့ပါတယ်။ကမ္ဘာလုံးဆိုင်ရာပလတ်စတစ်သဘောတူစာချုပ်အပိသက်ဆွေးနွေးပွဲမတိုင်မီကျွမ်းကျင်သူတွေတွေ့ဆုံဆွေးနွေးတဲ့တရင်ကိုဆက်လက်တင်ဆက်ပေးသွားမှာပါ။ပလတ်စတစ်ညဉ့်ညံမှုနဲ့ပတ်သက်ပြီးစီးနှောင်မှုရှိတဲ့ကမ္ဘာပထမဆုံးသဘောတူစာချုပ်ဆိုင်ရာအရေးကြီးဆွေးနွေးပွဲတွေမစတင်မီလပိုင်းအလိုမှာပလတ်စတစ်ပြဿနာတွေရဲ့ငွေကြေးထောက်ပံ့ရေးကိစ္စတွေကိုဆွေးနွေးဖို့ပညာရှင်တွေဟာထိုင်းနိုင်ငံဘန်ကောက်မြို့မှာတွေ့ဆုံနေကြပါတယ်။အဲဒီ၄ရက်ကြာဆွေးနွေးပွဲဟာလာမယ့်နိုဗင်ဘာလကုန်မှာတောင်ကိုရီးယားနိုင်ငံဘူဆန်မြို့မှာပြုလုပ်မယ့်အပိသက်ဆွေးနွေးပွဲအတွက်ဤပညာရှုထောက်ကနေအဓိကထားဆွေးနွေးသွားမှာဖြစ်ပါတယ်။ပလတ်စတစ်အမှုံမှွားတွေဟာအနက်ဆုံးပင်လယ်ရေစီးကြောင်းတွေအမြင့်ဆုံးတောင်ထိပ်တွေမိုးတိမ်တွေနဲ့မိခင်နိုရီတွေထဲမှာပါတွေ့လာရတာကြောင့်ပြဿနာရဲ့အတိတ်နဲ့ကိုခံမှန်းတိုင်းစားလို့မရနိုင်သေးပါဘူးပလတ်စတစ်ထုတ်လုပ်မှုဟာနှစ်ပေါင်း20အတွင်းနှစ်ဆမြင့်တက်လာခဲ့ပြီးတော့လက်ရှိထုတ်လုပ်မှုနှုန်းဟာ2060ပြည်နယ်မှာ3ဆနေပါရှိလာနိုင်တယ်လို့စီးပွားရေးပူးပေါင်းဆောင်ရွက်မှုနဲ့ဖွံ့ဖြိုးရေးအဖွဲ့ OECD ကပြောကြားထားပါတယ်ဒါပေမဲ့ပလတ်စတစ်ထုတ်လုပ်မှုရဲ့90ရာခိုင်နှုန်းကျော်ကိုပြန်လည်အသုံးမပြုဘဲအများစုကိုသဘာဝအတိုင်းစုပ်ပြတ်တာအမိုက်ကျင်းတွေမှာပြုတ်နှံတာတွေပြုတ်လုံနေတာဖြစ်ပါတယ်။ပညာရှင်တွေဟာထုတ်လုပ်ရေးပြန်လည်အသုံးပြုမှုဆိုင်ရာစည်းကမ်းချက်တွေတသမတ်တည်းထားရှိရေးနဲ့တချို့သောပလတ်စတစ်တွေနဲ့ဓာတုပစ္စည်းတွေကိုတားမြစ်ပိတ်ပင်ရေးတွေပါဝင်တဲ့သဘောတူညီချက်တစ်ရက်ရရှိရေးတွေ့ဆုံဆွေးနွေးနေတာ၄ချိန်ရှိပြီးဖြစ်ပါတယ်။ဒါပေမဲ့သဘောတူစာချုပ်ကိုအများသဘောစန္ဒာနဲ့အတည်ပြုမလားမဲအများစုနဲ့အတည်ပြုမလားဆိုတဲ့အချက်အပါအဝင်သိတာထင်ရှားတဲ့သဘောထားကွဲလွဲမှုတွေရှိနေပါသေးတယ်။ရ
ရခြားချက်တွေမှာပလတ်စတစ်ထုတ်လုပ်မှုကိုဘယ်လိုကင်တွယ်ဖြေရှင်းမလဲဆိုတဲ့အချက်လေးပါဝင်တယ်လို့ကမ္ဘာပလတ်စတစ်မဝါဒဦးဆောင်သူအီရစ်လင်ဒပ်ကျော်ကAFP ကိုပြောကြားခဲ့ပါတယ်။တမိုးကွင်းဆက်တွေမှာထုတ်လုပ်ရေးပါဝင်လာ၊ဓမ္မမဟုတ်ပလတ်စတစ်တွေထုတ်လုပ်ပြီးမှတမိုးကွင်းဆက်ကိုစတွတ်တာလား၊ထုတ်လုပ်မှုကိုထိန်းချုပ်မယ်ဆိုရင်ထုတ်လုပ်မယ်ပမာဏကိုသတ်မှတ်မှာ
ြခဲ့ပါတယ်။ဒါကအလွန်အငင်းပွားစရာကိစ္စပါလို့လည်းသူကဆိုပါတယ်။ plastic အသစ်ထုတ်လုပ်မှုကိုကန့်သတ်တဲ့အချက်ကိုစာချုပ်မှာမဖြစ်မနေထည့်သွင်းဖို့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအဖွဲ့တွေကကာလကြာမြင့်စွာတောင်းဆိုနေကြပါတယ်။ဒီချက်ကိုရည်မှန်းချက်ကြီးတဲ့မဟာမိတ်တွေအဖြစ်ပြောဆိုထားတဲ့ဒါဇင်နဲ့ကြီးတဲ့နိုင်ငံတွေကလည်းထောက်ခံထားကြပါတယ်။ထုတ်လုပ်မှုတချို့ကိုကန့်သတ်ဖို့ဆုံးဖြတ်ထားတဲ့အမေရိကန်ဟာအင်အားကြီးမဟာမိတ်အဖွဲ့တစ်ခုဖွင့်ထားပုံရှားပါတယ်။အဲ့ဒီအပြောင်းလဲကိုသဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအဖွဲ့တွေကကြိုးစားထောက်ခံကြပြီးမြဲအမေရိကန်အနေနဲ့ထုတ်လုပ်မှုပမာဏသတ်မှတ်မှုကိုထောက်ခံမလားကိုသဘောနဲ့ကိုမထိရောက်တဲ့ထုတ်လုပ်မှုကန့်သတ်ချက်ချမလားဆိုတာသတိထားစောင့်ကြည့်ရမယ်လို့လင်ဒပ်ဂျော့ကဆိုပါတယ်။သဘောတူစာချုပ်ကဘလောက်ထိစီးနှောင်မှုရှိနိုင်မလဲဆိုတာလဲဆွေးနွေးညှင်းခုံနေကြပါတယ်။သဘောထားကွဲလွဲမှုတွေရှိနေသေးပြီးမြဲထိရောက်တဲ့သဘောတူစာချုပ်တရက်ပေါ်ပေါက်လာနိုင်တဲ့ဆိုတော့အကောင်းမြတ်မှုတွေလည်းရှိနေပါရဲ့ရှင်။အခုနောက်ဆုံးအနေနဲ့ဒီကနေ့ညနေ 9:00 အထိရရှိထားတဲ့ငွေလဲနှုန်း၊ရွှေဈေး၊ဆက်သုံးစီဈေးနဲ့စောင်းစီဈေးတွေကိုတင်ပြပေးပါမယ်။ဒါတွေကိုတော့မြစည်းမဝိုင်းတော်သားကိုမြတ်သူရကစူးစီးတင်ဆက်ပေးမှာဖြစ်ပါတယ်။ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့ငွေလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်ဈေး 2100 ကျပ်ပြပပေါ့စေ 5900 ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်စေ 1605 ဒသမ 3 ကျပ်ပြပပေါ့စေ 4460 ကျပ်ဥရောပတယူရိုကိုစစ်ကောင်စီသတ်မှတ်စေ 1335 ဒသမ 6 ကျပ်ပြပပေါ့စေ 6495 ကျပ်ထိုင်းဘတ်တစ်ပတ်ကိုစစ်ကောင်စီသတ်မှတ်စေ 61 ဒသမ 389 ကျပ်ပြန်ပပေါ့စေ 180.64 ကျပ်မလေးရှားတရင်းကစ်ကိုစစ်ကောင်စီတတ်မှတ်စေ 480.33 ကျပ်ပြန်ပပေါ့စေ 1336 ကျပ်ပေါ့စေရှိပါတယ်ပေါ်ပြပါငွေလဲလဲနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရပြည်တွင်းရွှေစင်းနှုန်းတွေကတော့အခောက်ရွှေတစ်ကြက်သားကိုရွှေကုန်တဲ့အတင်းတတ်မှတ်စေ 48 သိန်း9600 ကျပ်ပြပပေါ့စေ 55 သိန်းကျပ်စငါးဘေးတစ်ကြက်သားကိုရွှေကုန်တဲ့အသေးသတ်မှတ်စေ 45 သိန်း 9000 ကျပ်ပြပပေါ့စေ 90 သိန်း 5000 ကျပ်ပေါ့စေရှိပါတယ်ပေါ်ပြပါရွှေစင်းနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်စက်သုံးစီစင်းနှုန်းတွေကတော့ဒီဇယ်တစ်လီတာကို1630 ကျပ်ပရီမီယံဒီဇယ်တစ်လီတာကို3200ကျပ်အော်ဒိ92တစ်လီတာကို2955ကျပ်အော်ဒိ95တစ်လီတာကို3115ကျပ်ပေါ့စေးရှိပါတယ်ပေါ်ပြပါစက်သုံးစီစင်းနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစောင်းစီစင်းနှုန်းတွေကတော့စောင်းစီတစ်ပိတ်သားကိုစစ်ကောင်စီတတ်မှတ်စေ9980ကျပ်ပြန်ပပေါ့စေ 16,000 ကျပ်ပေါ့စေရှိပါတယ်။ပေါ်ပြပါစင်းလုံးတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။ဒီမျိုးစိမဘရိုင်းတိုင်းမျိုးစိမပင်မသတင်းအစီအစဉ်ကိုတင်ဆက်ပေးသွားခဲ့တာပါ။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါရစေ။မင်္ဂလာရှိတဲ့ညချမ်းဖြစ်ကြပါစေခင်ဗျာ။